ဒီစာနယ်ပတ်သက်လို့ရခင်ရင်းသားရှင်နေဘွဲဒီမှာလည်းပဲရခင်ဌာနများဟုတ်သက်ဆိုင်တဲ့ဌာနများဟုမြင်မြန်ခဲ့တာတွေလည်းတူတူရပါတယ်ကျွန်တော်တို့ဌာနမှာလည်းပဲကတ်စတမ်ဒီဂျီပါဝင်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဌာနကလည်းပဲလိုအပ်တဲ့ပေါင်းရမှုတွေလုပ်ထားတာတွေရှိပါတယ်ဒါမှမဟုတ်ဒိုင်အိစာနယ်ပတ်သက်လို့ခြုံပြီးတော့ဖြေရမယ်ဆိုရင်တော့ဒီစစ်ဆောင်ရွက်စေဖြစ
အဖြစ်နဲ့ခန့်အပ်ဖို့ဆိုပြီးတော့ဒီသောက်ခုံသီဌာနညွှန်ကြားရေးမှူးချုပ်အဆက်ဆက်ပေါ့ဒီခုမှမဟုတ်ပါဘူးဟိုအရင်ကကျွန်တော်တို့လွန်ခဲ့တဲ့ကျွန်တော်ထင်ပါတယ်လွန်ခဲ့တဲ့2000 2009လောက်ဆက်စတဲ့ကအဲ့လိုမျိုးဆက်ခန့်လိုက်တော့ကျွန်တော်တို့ဌာနတွေအနေနဲ့ကလည်းပဲဒီလိုပဲဆက်ဒီဘုတ်ဒိုက်တာအမြင့်စင်းပေးပြီးတော့ဟိုဆောင်ရရတယ်ဆိုတော့အပိုင်းမျိုးသွားရှိပါတယ်အဲ့တော့ဘာလို့ရတယ်ဆိုရင်ဘာမှမလို့ရဒီ DG အနေနဲ့စီဝေးလည်းသွားမတက်ရဘူးအလုပ်တွေလည်းဘာမှဝင်မလို့ရဘူးနောက်တစ်ခုကချင်းမြင့်ငွေခန်းစားခွင့်ဆိုတော့ဘာမှလည်းမရဘူးပေါ့လေမရတော့ကျွန်တော်တို့ကဒီလိုပဲပြေးထားရင်တည်းအခုမှကျွန်တော်တို့ဒီ issue ဖြစ်ပေါ်လာတဲ့အတွက်ကြောင့်ဒါဆိုရင်ဒီလိုမျိုးဥပိုင်ရနေပြီးတော့ဘုဒ္ဓဒါရီတာဖြစ်နေစုမှုတောင်းပူဇော်ပြုတောင်းလို့ဒီကျွန်တော်တို့ပြေးထားခြင်းဒီဟလာဥပဒေနဲ့ညီညွတ်မှုရှိမရှိကျွန်တော်တို့ရှင်းနေကြုံရုံးကိုကျွန်တော်တို့သဘောထားမိခဲ့ပါတယ်ရှင်းနေကြုံကလည်းစီစစ်ပြီးတော့မှတကယ်၍ DGD ဟလာနိုင်ငံတော်သမ္မတကနေပြီးတော့ခန့်ထားခြင်းဖြစ်တဲ့အတွက်ကြောင့်အကြီးမှုဖြစ်တဲ့နိုင်ငံတော်သမ္မတကကြိုတင်ခွင့်ပြုချက်မရဘူးဆိုရင်ဥပဒေနဲ့ညီညွတ်မှုမဟုတ်ကြောင်းဆိုပြီးတော့ကျွန်တော်တို့သဘောထားပြန်ချလာပါတယ်ပြန်ချလိုက်တဲ့အကြောင်းကျွန်တော်တို့နိုင်ငံတော်သမ္မတရုံးကိုအခြေအနေကိုပြန်ပြီးတော့တင်ပြထားတာဟုတ်ပါတယ်နိုင်ငံတော်သမ္မတရုံးရဲ့အညွန့်ကျအတိုင်းဆက်တဲ့ပြီးဆောင်ရမှာဖြစ်ပါတယ်ဒါဆိုပြန်ပြထားသေးပါတော့တွင်ကြီးခင်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါကျေးဇူးတင်ပါခင်ဗျ